ပရိသတ်များအလုံးမင်္ဂလာပါလို့မိုးဆက်ချန်နယ်ကနေနှုတ်ခွန်းဆက်တာလိုက်ရပါတယ်။ဒီကောက်တင်ဆက်ပေးမှာကတော့တာငုခေတ်ကနိုင်ငံတည်ထောင်ခဲ့ကြသူတွေဖြစ်ကြတဲ့တပင်ရွှေတီးနဲ့ဘီးရင်အောင်တို့လိုစွေရိတ်စွမ်းရည်ထက်မြက်ခဲ့ပြီးသူသားငငယ်ရွယ်ရွယ်နဲ့မတည်ခင်ရင်တပင်ရွှေတီးနဲ့ဘီးရင်အောင်တို့ဟာဒုတိယမြန်မာနိုင်ငံတည်ထောင်သူတွေဖြစ်လာခြင်းမှဖြစ်လာမှာပါ။အကြောင်းကတော့သူသားငငယ်ရွယ်ရွယ်နဲ့မတည်ခင်ရင်ဘီးရင်အောင်နဲ့လောင်မီတရားတို့လိုနိုင်ငံကိုစုစည်းတည်ထောင်နိုင်မယ့်စွမ်းရည်နဲ့ထက်မြက်မှုတွေကသူ့မှာရှိနေလို့ပါသူဟာဘသူပါလဲအာလုံကြောင်းဝပြီးသားနမိတ်တစ်ခုဖြစ်တဲ့မင်းရဲ့ကျော်စွာပဲဖြစ်ပါတယ်ဒီမင်းရဲ့ကျော်စွာဟာမင်းရဲ့ကျော်စွာတွေထဲမှာပထမဆုံးဖြစ်ခဲ့ပြီးနောက်ထပ်မင်းရဲ့ကျော်စွာတွေကတော့သူ့ကိုအတုယူပြီးမှဲ့ခေါ်ကြတာပါမင်းရဲ့ကျော်စွာဟာမြမတမိုင်းမှာတပင်ရွှေတီဘရင်နောင်အလောင်းမင်းတရားနဲ့စီမျိုးရှင်မင်းတို့လိုအစွမ်းတတိရှိသူဖြစ်ပါတယ်ဒါအပြင်သူဟာတောင်ငူခေတ်ထက်စောတဲ့အင်းဝခင်မှာပေါ်ထွက်ခဲ့တဲ့သူရဲကောင်းသူဖြစ်တဲ့အတွက်ကြောင့်သူသားငငယ်ရွယ်ရွယ်နဲ့မတည်ခဲ့ရင်ဒုတိယမြန်မာနိုင်ငံတည်ထောင်သူဖြစ်လိမ့်မယ်လို့ပြောနိုင်ကြတာဖြစ်ပါတယ်။မင်းရဲ့ကျော်စွာဟာအင်းဝဘရင်ပထမမင်းကောင်နဲ့မိမယားရှင်မီနောက်တို့မှမြင်တဲ့သားတော်ဖြစ်ပြီး952ခုနှစ်မှာဖွားမြင်ပါတယ်။ကိုဝင်ရှိစဉ်မှာမိဖုရားဟာဟန်တော်ရီကမြေစီမောဒမကမြေတင်ခဲနဲ့ပင်စလိုက်ကျွန်းခေါင်းစီကျွန်းကရေအေးစသည်တို့ကိုစားတော့လို့တဲ့ချင်းချင်းဖြစ်တယ်။ငယ်မီကတော့မင်းဖြူဖြစ်ပါတယ်။စစ်တိုက်ချင်းရခိုင်တိုက်ပွဲတက္ကရီ965ခုနှစ်မှာရခိုင်ပြည်ထောရကြီးဟာအင်းဝပိုင်ရောစောလောင်းရှိတို့ကိုထိပါလာပါတယ်။အဲဒီကဘီမင်းကောင်ဟာတားတော့မင်းရဲ့ကျော်စွာကိုပုံမှုခဲ့ပြီးတက်စေတန်းနဲ့ရခိုင်ကိုချီစီတယ်။အဲဒီကမင်းရဲ့ကျော်စွာကတက်တော်73နှစ်ကိုဝင်းယုံသာရှိသေးတယ်။ရခိုင်မြင်းလေးစစ်သည်အများနဲ့နန်းနှင်းတောင်ကကြိုလို့ခံလာရီလက်ဝဲလက်ရသုံးတက်စီအလဲလီတက်ကိုမင်းရဲ့ကြောစွာမှုလို့ရဲမြက်စွာဆိုတဲ့စင်ကိုစီလျက်ကမြင်းသုံးတောင်အလဲကိုထွင်းလို့တိုက်ပါရီဒါကိုမင်းရဲ့ကြောစွာတိုက်လို့သူစင်လေးစီငါးစီလဲပြီးနောက်ရခိုင်မြင်းထောရကြီးစီတဲ့စင်ကိုတိုက်မယ်လို့လွတ်လျာရခိုင်မြင်းလေးမခံနိုင်တဲ့အတွက်စင်မမြင်းတို့စင်ပြီးမြင်းတက်နဲ့ခန္ဓာကိုအင်းဝမြင်းတီတို့ဝိုင်းလို့တိုက်တာနဲ့ရခိုင်မင်းကြပါတယ်အဲဒီကရခိုင်စစ်တီတို့ပြက်လို့ပြေးကြရရတယ်ရခိုင်မြို့ကိုတင်ပြီးမြို့ဆောင်ထားပြီးတော့မင်းရဲ့ကျော်စွာတို့ပြန်ခဲ့တယ်မင်းကောင်ဟာကလေးစားနော်ထာမီစော့ကိုရခိုင်မြို့ကိုပေးတော်မူပြီးနောက်တနေ့မှသမီးတော်ရွှေပြည့်ချမ်းသာနဲ့ရခိုင်စားနော်ရထာကိုစုံဖက်တော်မူပါတယ်မွန်တိုင်ပွဲတက္ကရီ968ခုနှစ်မှာဘီရင်မင်းကောင်ဟာသားတော်မင်းရဲ့ကျော်စွာကိုပကန်းတရအဖျားကြီးသမီးစောမင်းလာနဲ့ဆုံဖတ်တော်မူပြီးအေရှိနေတော်မူတယ်။စင်ကောင်းမြင်းကောင်းအလုံးရှင်းတွေပေးတော်မူတယ်။အဲဒီကညီတော်မင်းသိတ်တက်အားကြလို့ပုံကန်နေ။နောင်မင်းကောင်းနဲ့တိုက်ရမှာရှုံးတဲ့အတွက်ကြောင့်ရာစာတရစ်တံခိုးဝင်နေ။တကယ်ရီ982ခုနဲ့တတ်တော်20မှာမင်းရဲ့ကျော်စွာဟာစင်မင်းဘူပါအများနဲ့မွန်းနုပြည်ကိုခြေပါတယ်။မြောင်မြောင်မှာလှေတက်ချင်းတိုက်တယ်။မြို့ကိုတော့မရှာပသိန်ခဲပေါင်မျိုးတွေကိုလည်းလှုပ်ကြံနေဒါပေမဲ့မရပါဘူးအဲဒီကမင်းရဲ့ကျော်စွာဟာမုံမတ်ကြီးတွေနဲ့တိုင်မင်ကမွန်တို့ပြည်ကိုမလှုပ်ကြံသေးပဲပြန်လို့စံတက်ကရခိုင်တန်တွဲကိုတိုက်ခိုက်အောင်မြင်ခဲ့ပြီးမှအင်းဝကိုပြန်ခဲ့ပါတယ်ခမင်းတော်ကစုလက်အများစွာပေးတယ်ရခိုင်တန်တွဲမျိုးကိုမင်းရဲ့ကျော်စွာလှုပ်ကြံလို့ရလိုက်တာနဲ့ရခိုင်မင်းနေရမိတ်လာထွက်ပြေးရကြောင်းကိုရာစာတရိကြားတဲ့အခါ983ခုနှစ်မှာတန်တွဲမျိုးကိုလာရောက်လောက်ကြံအောင်မြင်တဲ့အတွက်ကြောင့်တမိန်ပြတာအိုက်တမိန်အေးကောင်ပိန်တို့တန်တွင်မြို့မှာအခိုင်နေစီတယ်။အဲ့ဒီကြောင့်ကိုဘီရင်မင်းကောင်ကြားရကသားတော်မင်းရဲ့ကျော်စွာအားအလုံးရှင်ကြီးစွာနဲ့တန်တွင်မြို့ကိုဝိုင်းထားစီတယ်။ဒီလိုဝိုင်းထားတဲ့အတွက်ကြောင့်မြို့ရင်းသားမုံတို့ငတ်လာတဲ့အတွက်လွားမောက်တို့တို့ကသာချက်ပြုတ်စားတော့ကြရတယ်။အဲ့ဒီကတမိန်ပြတာအိုက်ဟာရာဇာဒရစ်အလုံးရှင်နဲ့စစ်ကူလာမင်းဟန်ဥပေတမြင်ကျန်းတဲ့အတွက်ကြောင့်မင်းရဲ့ကျော်စွာတို့တက်ခေါက်ပြီးအင်းဝကိုပြန်နေအိမ်နောက်တော့တမိန်ပြတဲ့အိုက်တမိန်အေးကောင်းပိန်တို့လည်းရခိုင်ကိုချီလို့လှုပ်ကြံအောင်မြေတော့နေရမိတ်လကိုနန်းတင်ပြေးခဲ့ပါရီတိန်နီတိုက်ပွဲတက္ကရီ984ခုနှစ်မှာတိန်နီစော်ဘွားဟာအလုံးရှင်များစွာနဲ့အင်းဝကိုချီလာတာကိုမင်းရဲ့ကျော်စွာဗိုလ်မှူးပြုလို့ခုခံရပါရီရှဲခုစွာမြင့်တက်ခြင်းတိုက်ရာစော်ဘွားရဲ့မြင့်တက်ပြတ်ပြီးနောက်မင်းရဲ့ကျော်စွာဟာစိန်တော်ငချစ်ခိုင်ကိုစီးပြီးစော်ဝါစင်နဲ့အတန်ကြာဝှေ့ပြီးနောက်စော်ဝါမူရှိနေတာကိုသိတော်မူတာနဲ့စော်ဝါစင်မော်ကိုခုန်တက်ပြီးစော်ဝါနဲ့တကွဂုံးလေနောက်ပဲတို့ကခုတ်ချလိုက်ပါတယ်။
ဆော်ဝါကြတော့ရှမ်းစစ်တီတို့ပြက်လို့ပြေးတယ်။ဆော်ဝါရဲ့သားနဲ့သမတ်တီကလည်းဘောမစီယုံပြီးတော့တိန်နီကိုပြန်လေတီကိုမင်းရဲ့ကျော်စွာဟာတိန်နီထိလိုက်ကမြို့ကိုချင်းချင်းလှုပ်ကြံတော်လေမရှာ။ငါလာခဲ့ကြတော့ရှမ်းတို့ကတရုတ်တို့ထံကကူညီတောင်းပြီးတရုတ်တို့လာတာကိုမင်းရဲ့ကျော်စွာဟာတိုက်ဖြတ်ပြီးလူသူစင်မြင့်အများအပြားရလိုက်တယ်။မင်းရဲ့ကျော်စွာတိန်နီကိုချီလာကြတဲ့ကရာစာထရက်လေပြည်မြို့ကိုဝင်းရံလှုပ်ကြံလာတယ်။ဒါပေမဲ့မြို့ကိုပေါက်အောင်မတက်နိုင်တလခန့်ကြာတော့မုဒ္ဓမကြီးရေးမြို့ကိုယူရီးယားတို့တိုက်လာကြောင်းကြားတဲ့အခါသားတော်ကိုပြည်မြို့ကိုဝင်ရက်စီပြီးရာစာတရစ်မှာမုဒ္ဓမကိုချီတယ်။ဘယင်းမင်းကောင်လည်းသားတော်သိန်းကြီးကပြန်ရောက်တော့မင်းရဲ့ကျော်စွာကကြီးချောင်းမင်းကောင်ကရေးချောင်းချီရတယ်။ရာစာတရစ်လည်းပြည်မြို့ကိုရောက်ချီလာပြန်တယ်။ဒီစစ်မှာမုံတို့အပြက်များတယ်။မုံတရေကောင်၎င်းအိမ်ကိုမင်းရဲ့ကျော်စွာဥပယ်တမြင်နဲ့သွေးခေါ်လို့တိုက်တာကိုလိုင်မားတွေအတွက်ကြောင့်လက်နဲ့ထီလို့လွန်နေအင်းဝဘက်ကလည်းမုံမူတဲ့သူရဲကောင်းပြီဆောင်လက်ရပြချီလက်နဲ့ထီလို့ကြဆုံနေရာစာတွေ့လည်းအာရုံတွေအတွက်ကြောင့်အပြင်းဆုံးလျောင်းမင်းရဲ့ကြော်စွာကနောက်ထပ်လိုက်တယ်အင်းဝတို့တန်လင်းကိုရပြီးနောက်အနောက်ဘက်တလောဖြစ်တဲ့ပသိမ်းမြောင်းမြခဲပေါင်မျိုးတွေကတုံမန်းတွေကိုအင်းဝကိုကြည်ပို့တယ်နောက်အင်းဝကိုတိန်တွေကဆေးရောက်တွေကြားတဲ့အတွက်အင်းဝတက်သူပြန်ကြတယ်မော်တုံမော်ကေစားရှမ်းတို့ဟာနိုင်ငံတော်ဖြစ်တဲ့ရေတူးမြို့ကိုထိပါလာတဲ့အတွက်ကြောင့်မင်းရဲ့ကျော်စွာဟာတက်ကရီ985ခုနှစ်မှာစီတန်တိုက်ခိုက်အောင်မြင်ပြီးနောက်တက်ကရီ986ခုနှစ်မှာမွန်နိုပြည်ကိုချီပြန်နေ။ရောက်တော့ခဲပေါင်မြို့ကိုတပ်သားတွေအားအသက်ဆုံးဟန်တိုက်ခိုက်စေပြီးနောက်အင်းဝတို့မှာရက်ကမလောက်ဖြစ်တယ်။အဲဒီနောက်မင်းရဲ့ကျော်စွာဟာအင်းဝကိုရုပ်တရက်ခေတ္တပြန်သွားပြီးနောက်တလအတွင်းပြန်ရောက်လာတယ်။စစ်ဦးမှာမွန်နိုကြီးကြီးရှုံးနေတဲ့အတွက်ရာစာတွေ့လေဇာလာတော်မတန်းလူဆိုကမုဒ္ဓမဘက်ကိုတင်းဆောင်နေရတယ်။အနောက်ဘက်တလောပသိမ်မြောင်းမြစသည်တို့လည်းအင်းဝရီထံဝင်ကြတယ်။မင်းရဲ့ကျော်စွာမုသူရဲကောင်းတမိပြန်းကိုရှာတဲ့အတွက်ခမဲတော်တန်းဆက်သားတယ်။အင်းဝတို့လည်းစစ်တပ်တွေကိုအခွဲခွဲစီစဉ်လျက်ကအကြီးအကျယ်တိုက်ခိုက်ရန်ပြင်ဆင်ကြလေတယ်။ဒလတိုက်ပွဲမင်းရဲ့ကျော်စွာဟာဒလမှာတက်ချလို့အပီးသက်တိုက်ခိုက်ရန်ရာစာတွေ့တန်းစစီပြီးရာစာတွေ့လည်းဒလကိုစစ်တီဘဝများစွာနဲ့ကျင်လာ၏။ရာစာတရဟာအမတ်တိန်ကိုမင်းရဲ့ကျော်စွာကိုအမျက်ဒေါသထွက်အောင်တက်ကလိုက်လို့ထွက်အောင်မြှုပ်ချင်လို့စီလိုက်တယ်။အမတ်တိန်လည်းစင်ဃာစီလူခဏီယာရှေ့ရကန်းနဲ့မင်းရဲ့ကျော်စွာတန်နင်းကိုလာရောက်ပြီးနေရပြင်းစင်အကွက်ကြဟန်ပြူရာကိုမင်းရဲ့ကျော်စွာကမုံတို့ကိုလှုပ်ချင်ရန်ငါတို့လာသည်။ယခုသူတို့ကငါတို့တက်ကိုရံမေပြူရင်ထွက်လို့တိုက်တော့မင်းဆိုပြီးတော့မိန်တော်မူပါရဲ့။မင်းရဲ့ကျော်စွာဟာစင်တော်ငချစ်ကင်ကိုစင်းလို့ထွက်ချီခဲ့တယ်။လိုင်းလက်တန်သောနောက်ပါတက်တွေမှလည်းမြေတူးစားကမွန်တို့တန်ကဖန်ဆင်းရမိထားတဲ့ပကမက်စင်ကိုစီးရမှစင်ခါလို့ကြကြည်တယ်။ပကမက်လည်းမြေတူးစားကြတော့တက်တွေမှရှိတဲ့စင်မြင်လူသူတို့ကိုလိုင်းလံဝှေ့တတ်တဲ့အတွက်ကြောင့်ဗယံမနာပြို့ပြို့ကွက်ကွက်ရှိကြတယ်။ဒါကြောင့်လည်းရဲမတော်တွေဟာမင်းရဲ့ကျော်စွာကိုမမိနိုင်တန်လျက်သာရှိနေခဲ့တော့မင်းရဲ့ကျော်စွာဟာရှေ့ကိုနုံလာတယ်။အဲဒီကကလေးကြီးတောင်ညိုဟာမိမိတပ်သားတွေနဲ့အမိလိုက်ရန်ကြိုးစားတော့သူစီးတဲ့စင်မုံပြင်းနေတဲ့အတွက်ကြောင့်နောက်ကမြင်းကတောင်တန်းကိုကြားတဲ့အခါနောက်ကိုပြန်လို့ဝှေ့လေတဲ့အတွက်အထွေထွေရှိကြပြီးခြေသေးမြင်းတဲ့ကွဲရတဲ့အတွက်ကြောင့်မင်းရဲ့ကြော်စွာကိုမမီတက်တော်ပြတ်တယ်။မုံနုတ်တဲ့၆တက်အနက်မှာ၄တက်နှင်းနှင်းအစင်အတိုင်းပြတ်တယ်။နောက်တက်တက်ကိုအတိုက်မှာစင်တော်ပန်းလာတာနဲ့နောက်ကစင်ကိုလည်းမမီတဲ့အတွက်ကြောင့်စင်တော်ရပ်ပါတယ်။တလို့စင်တော်ကွဲလူပန်းနေဒီကိုမြင်တဲ့အခါရာစာတရရဲ့သားတော်သုံးမကြီးမှုပြီးစင်စီ30ခန်းနဲ့အုံညင်လို့တိုက်တယ်။စင်တော်ကိုလက်ချက်တရားလောက်ကြားတဲ့အခါနာကျင်လာတဲ့အတွက်ကြောင့်စင်တော်ခါသောကြောင့်စင်တော်ထက်ကရှောင်းကြပြီးပေါင်ကိုစင်တီကြည့်တယ်။ရတော်မမူနိုင်တောတော်လျက်ကရေကဲနာအုံနေပင်အောက်ကိုဝင်လို့နေရတယ်။ဖမ်းလို့မိတဲ့အခါရာစာတရကမင်းသားတငယ်ဖြစ်သူကိုငါစိတ်နှလုံးအထူးမရှိမောင်ဒီအစားအစာစေဝါစာပါကျမ်းမာလာရင်ဒီမာနေလို့လေငါသမီးတော်နဲ့ဆုံဖက်လို့အိမ်ရှိပေးပါမယ်။အင်းဝါကိုပြန်လို့လင်းရင်လေကောင်းစွာပို့ပေးပါမယ်။ကျမ်းမာအောင်သာစေဝါကုသပါလို့မိန့်ပြီးစေဝါရီကိုပေးတော်မူတယ်။မင်းရဲ့ကျော်စွာကငါသည်ဟန်တော်ရီမုန်ပြီကုန်မရပဲငါမပြန်လို့ဒိဋ္ဌံရင်ရှိတယ်။ယခုငါဒီလိုဖြစ်ပြီးမှသူ့ကြုံမခံတော့ငါအသက်ရှင်တော်ထက်တည်တော်မြတ်တယ်။ငါစေဝါမစားပြီငါကိုတည့်ရန်ကိုသာစီရင်တော်လို့ဆိုပြီးရာစာတွေ့လေမင်းရဲ့ကျော်စွာကိုတေဂာနီးတိုင်အောင်မှစိတ်ကိုမလျှောက်နောက်တော့ငါ့ကိုယ်တော်ကြံပြန့်ချိတ်မိဆိုပြီးမိုးတော့
စင်တီတော်မူတဲ့အနာသည်လို့အနှိမ့်စာလျှောက်ပါရယ်အဟံကောင်းမှုစွာတကြိုးရယ်ဒီလိုနဲ့မင်းရဲ့ကြောစွာဟာတက္ကရီ986ခုနဲ့နောက်တစ်ခုလာဇန်လေးရက်နေ့1415ခုနဲ့မတ်လ13ရက်နေ့ညမှာအနှိမ့်စာလျှောက်ပါရယ်ဘယင်းမင်းကောင်းဟာဒလကိုဆုံးလာပြီးသားတော်ရဲ့အယူရီကိုမုံတို့မြုပ်သားရကဖော်ယူပြီးတော့ရွှေဦးမထဲကမတီးအဝယခုပတိဝါမှာချလီပါရှင်ဟုတ်ကဲ့ဒီနေ့မှာတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်ရေးရှင်းသားတို့ကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်အစားအနှိအဆုံးထိနားဆင်ရပြီးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရယ်ဒီနေ့ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်တော့ကျမတို့ရဲ့မိုးဆက် channel လေးကိုလည်း follow ကလုံးလေးနှိပ်ခဲ့ပေးကြပါဦးရှင်